ပြည်သူများအားလုံးပဲမင်္ဂလာပါရှင်အာကသွေးချန်နယ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့ပြည်သူတွေအတွက်တက်ဆက်ပေးတဲ့အကြောင်းအရာလေးကတော့ရွှေဘော်သုံးကျွေးဝင်းပို့ဆက်ကြတော့မဟုတ်ရုပ်ရှင်မင်းသမီးဝင်းမင်းတန်ရဲ့ခင်မောင်းကိုတက်ဆက်ပေးကြပါရစေ ရှဲဘော်တုံးကျွေးဝင်းပိုဆက်ကြကိုဇူလိုင်လ၁ရက်နေ့1925ခုနှစ်မှာရန်ကုန်မြို့မှာဦးမြတ်တာဒေါ်တန်းတင်တို့ကမွေးဖွားခဲ့ပါတယ်။ဗမာလူမျိုးဗုဒ္ဓဘာသာဝင်ဖြစ်ပါတယ်။အမည်အရင်းမှာကိုအောင်တန်းဖြစ်ပါတယ်။ဒုဗမာအစီယုံဝင်သောအခါသခင်အောင်တန်းဖြစ်လာပါတယ်။ဇပန်မြေမှာဟီရာတာမာဆာကိုဖြစ်ပြီးဘိုးအမည်ခံယူရမှာပိုဆက်ကြဖြစ်လာခဲ့ပါတယ်။ တိုင်းအိုစီဇန်ယောက်ျားလေးအထက်တန်းကျောင်းနဲ့ရန်ကုန်အစိုးရအထက်တန်းကျောင်းတို့မှာပညာသင်ကြားခဲ့ပါတယ်။ထို့နောက်အစိုးရဆေးပညာသင်ကျောင်းမှာလည်းဆေးပညာတွေကိုသင်ကြားခဲ့ပါတယ်။ဒုတိယကမ္ဘာစစ်ကြီးပြီးသောအခါဗမာလေကျောင်းပို့ဆောင်ရှိလေယံပြန်ကုမ္ပဏီနဲ့သီရိစက်ကြာကုမ္ပဏီတွေကိုတည်ထောင်လုပ်ကန်ခဲ့ပါတယ်။ဒုဗမာအစိုးရဝင်ရောက်ရွှေနိုင်ငံရေးဆောင်ရွက်ခဲ့ပါတယ်။ဇန်န
ဆလဆယနေ့1940လေးဆက်ပြည့်နှစ်တွင်ဂျူဘလီဟောမှာတခင်ပါဆိုင်တခင်ထိုးတခင်အောင်တန်းတခင်ချစ်တင်တခင်ခင်မောင်တို့သည်ဂျပန်သွားဆိုင်ဆိုင်ပညာရှင်ဆိုင်ပိုင်ရှင်မစ္စတာကိုကူဘူးနှင့်လူဝတ်စွာတွေ့ဆုံပြီးတော့မြန်မာလူလက်ရှိအတွက်ဂျပန်နိုင်ငံကအကူအညီရဖို့အတွက်ကိုဆွေးနွေးခဲ့ပါတယ်။တခင်ထိုးတခင်ပါဆိုင်ဒုဗမာစီယုံကတခင်အောင်တန်းအားဂျပန်နဲ့ဆက်သွယ်ရန်ရှူရီးယားနိုင်
ဒီနေ့ကတော့ပြည်သူ့ကျန်းမာရေးအဖွဲ့ဥက္ကဋ္ဌပုံမူကြီးဆူဇူဂီတရားလှည့်ရှင်စစ်ပညာသင်မှုအတွက် ဟိုင်းနဲ့ဂျုံကိုပူပေးခဲ့ပါတယ်ဟိုင်းနဲ့ထောင်ဝင်ကျွန်းနေမှာစစ်ပညာတွေကိုတင်ကြားခဲ့ပါတယ်ပမာလို့လက်ရှိတက်မတော့ဘီအိုင်စစ်ဌာနဂျုံနဲ့မော်လမြိုင်စစ်ကြောင်းမြန်မာနိုင်ငံအတွင်းမှာခြေတက်စဉ်ဘူးကျော်စိုးဦးဆောင်နဲ့လက်နက်ခဲယံမိကြောင်းနဲ့တရုတ်ပို့ဆောင်ရေးတပ်ဖွဲ့နဲ့အတူခြေတက်လိုက်ပါခဲ့ပါတယ်ဇူလိုင်လ 29ရက်နေ့ထောင်ကိုရ၄၄ခုနှစ်ကနေထောင်ကိုရ၄၅ခုနှစ်အထိဂျပန်နိုင်ငံဆိုင်ရာမြန်မာစစ်တပ်မှုအဖြစ်နဲ့တာဝန်ထမ်းဆောင်ခဲ့ပါတယ်ထောင်ကိုရ၅၁ခုနှစ်ပထမအကြိမ်ပါလီမန်အတွင်းဝင်အဖြစ်နဲ့ခန့်ခံရပါတယ်ဗမာပြည်ဆိုရှယ်လစ်ပါတီကိုဝင်ရောက်ရွှေ့နိုင်ငံရေးဆောင်ရွက်ခဲ့ပါတယ် ထောင်ကိုရ59ခုနှစ်ထိုင်းနိုင်ငံကိုလှေဝှက်စွာထွက်ခွာသွားပြီးတော့ထောင်ကိုရ66ခုနှစ်အောက်တိုဘာလမှာထိုင်းနိုင်ငံ၌အမျိုးသားလူမျိုးရွှေကောင်စီကိုဖွဲ့စည်းခဲ့ရမှာပါဝင်ခဲ့ပါတယ်။အခုလ6ရက်နေ့ထောင်ကိုရ69ခုနှစ်တွင်ဦးနှုအဖွဲ့ထိုင်းနိုင်ငံကိုရောက်တဲ့အခါမှာဦးနှုနဲ့ပူးပေါင်းခဲ့ပါတယ်။မက်စလာ29ရက်နေ့ထောင်ကိုရ59ခုနှစ်တွင်မြန်မာလူလက်ရေးကျူပန်မှုနောက်ဆုံးခံန
ကျွန်တော်တို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့ဆောင်မြော်ကြည့်ရှုအားပေးနားဆင်လို့ရပါပါရှင်။နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရယ်ရှင်။